chemical change မှာ chemical change နိုင်မှာ variation တွေရှိလာပြီလေ chemical reaction တွေရှိလာပြီဟုတ်ပြီနော် chemical reaction ဆိုတာဓာတုဓာတ်ပြုခြင်းကဲဟုတ်ပြီဓာတုဓာတ်ပြုခြင်း magnesium ribbon ကိုမီးရှို့တယ်တကယ်လို့မီးရှို့တော့ဘယ်မှာရှို့လဲဒီတိုင်းမဲ့တာမန်နေရာမှာပဲရှို့လိုက်တာဒါပေမဲ့တာမန်ဆိုပေမဲ့ဒီချက်တော့အခုရှူသွေးနေရာဒီပါကြီးလေ oxygen ကဲဒါကြောင့်လေထဲမှာပါရှိတယ် oxygen ရှိတယ်ဒါကြောင့်မို့လို့ magnesium ဒီ oxygen နဲ့ပေါင်းတော့ပါထွက်လဲ magnesium oxide ဆိုပြီးတော့ထွက်တယ်ဒါမင်းတို့အခန်းရှိကြလို့ရှင်သိပါလိမ့်မယ်ရေးတတ်လာပါလိမ့်မယ် simple simple လေးနေနဲ့ရေးရမယ်ဘာကြောင့် simple ကိုသုံးရလဲအချိန်ကုန်သက်သာစေခြင်းကိုသုံးတာဟုတ်ပြီနော်ကဲဟုတ်ပြီအခုအရပါလိမ့်မယ်ပြောပြမယ် magnesium နဲ့ oxygen ပေါင်းတဲ့ magnesium oxide ဖြစ်သွားပြီကဲအဲ့လိုပဲနောက်တစ်ခု calcium နဲ့ water နဲ့ဓာတ်ပြုတယ် calcium နဲ့ water နဲ့ဓာတ်ပြုတယ်ဘာဖြစ်လဲ calcium hydroxide plus hydrogen ထွက်တယ်ဟုတ်ပြီနော်ကဲအခုဒီချက်ဒီမှာရေးထားတာဒီ binary ဘာကြီးလဲနော် reaction တွေပေါ့ chemical reaction တွေဟုတ်ပြီနော်တနည်းအားဖြင့် equation လို့လည်းခေါ်တယ်ဘာလို့ခေါ်လဲ equation ဟုတ်ပြီနော် chemical equation ဒါဆိုရင်ဒီဘက်ခြမ်းကကောင်းပြီကိုဘာလို့ခေါ်လဲဒီတစ်ချမ်းလုံးကိုဘာလို့ခေါ်လဲဆိုတော့ reactant ခေါ်တယ်ဘာလို့ခေါ်လဲ reactant reactant ဆိုတာဒီဘာလဲဓာတ်ပြုခြင်း magnesium နဲ့ oxygen ဓာတ်ပြုလိုက်လို့မှာ magnesium oxide ထွက်တာအဲ့လိုပဲ calcium နဲ့ water နဲ့ဓာတ်ပြုလိုက်လို့ calcium hydroxide နဲ့ hydrogen ထွက်တယ်ဒါကြောင့်မို့ဒီဘက်ချမ်းနေဒီဘာလဲ reactant reactant တွေအများနဲ့ဘယ်မှာပဲရှိတယ်ဘယ်ဘက်ချမ်းမှာပဲရှိတယ်အထားမယ်နော်သူကသူဘလို့ကြီးပဲလာလားညံပါပြည်လေပုံတွေပဲ reactant တွေဒီဘက်မှာရှိတယ်ဘယ်ဘက်မှာပဲရှိပြီးတော့ဒီမှာ magnesium oxide နဲ့ magnesium နဲ့ oxygen နဲ့ဓာတ်ပြုလို့ပါထွက်တာ magnesium oxide လို့ပဲ calcium နဲ့ water နဲ့ဓာတ်ပြုလို့ပါထွက်တာ calcium hydroxide နဲ့ hydrogen ဒါကြောင့်မို့ဒီနှစ်ခုဓာတ်ပြုလို့မှဖြစ်လာတဲ့ပစ္စည်းတွေဖြစ်တဲ့အတွက်ဓာတ်ဖြစ်ပစ္စည်းဟုတ်ပြီနော်တနည်းအားဖြင့်ဘာလို့သူ့ကိုခေါ်လဲဆိုတော့ဓာတ်ဖြစ်ပစ္စည်းကိုတနည်းအားဖြင့် product လို့ခေါ်တယ်ဘာလို့ခေါ်လဲproduct ဓာတ်ဖြစ်ပစ္စည်းဓာတ်ဖြစ်ပစ္စည်းတွေအမြဲတမ်းညာဘက်ခြမ်းမှာပဲရှိတယ်။ဘယ်မှာရှိလဲ။ညာဘက်အခြမ်းမှာပဲရှိတယ်။အဲ့ဒါလေးတစ်ခုမှတ်ထားအောင်။ဟုတ်ပြီနော်။ကဲဒါဆိုရင်ဒီချဲကအခုသိသွားပြီ။ဘယ်ဘက်မှာရှိရင် reactant ၊ညာဘက်မှာရှိရင် product ။ကဲဟုတ်ပြီ။ဒါဆိုလို့ရှိရင်ဒီချက်အခုဒီချက်ရေးထားတယ် Mg + O2 = MgO ဟုတ်ပြီနော်ကဲရေးလို့ရှိရင်ဒါယူပါလို့ခေါ်ရဲ chemical equation တကယ်လည်း chemical reaction တွေဖြစ်တဲ့ chemical equation ပေါ့ chemical equation ရေးပြီဆိုမင်းတို့သိရမယ့်အချက်3ချက်ရှိတယ်ဘယ်နှချက်ရှိလဲ3ချက်ပထမတစ်ချက်ဒီမင်းတို့ဗာလေဒါကိုဘယ်လိုလို့ခေါ်လဲဒီချက်ကဒီမှာ Mg + O2 ဆိုပဲလွယ်လွယ်လေးရေးတာဒီမှာစလုံးပေါင်းရေးထားတယ် Mg ဆိုတာဒီ magnesium + oxygen equal to magnesium oxide ဒါကိုစာသားတွေနဲ့ရေးထားတဲ့အတွက်သူ့ကိုဗာ equation ကိုခေါ်လဲ what equation လို့ခေါ်ရဗာ equation လဲ what equation ဟုတ်ပြီစာသားနဲ့ရေးလို့စာသား equation ဒါဆိုဒီကောင်လေးတွေကြတော့ Mg ရဲ့အတူက Mg လို့ရေးလိုက် magnesium ရဲ့အတူက Mg လို့ရေးလိုက် oxygen ရဲ့အတူက O လို့ရေးလိုက်နော်အဲ့လိုမျိုးတင်ကေတလေးတွေနဲ့ရေးတဲ့အတွက်ကြောင့်သူ့ကိုကြောက်ဘာလို့ခေါ်လဲ simple equation လို့ခေါ်ရပါ equation လို့ခေါ်လဲ simple equation ခုနကတစ်ချက်ပြောထားရောနော် equation တစ်ချောင်းရေးမယ်ဆိုရင်အချက်နဲ့ချက်နဲ့ရမယ်၃ချက်နဲ့ရမယ်ဟုတ်ပြီနော်နံပါတ်၁ဒီ what equation နံပါတ်၂ဒီ simple equation ကဲ simple equation လည်းပြီးသွားရောဒီချက်တော့ဒီတိုင်းနဲ့မပြီးဘူး mg + o2 equal to by 2 mg o ဟုတ်တယ်နော်ကဲဒါဆိုလို့ရှိရင်2မပါသေးဘူးရင်တော့ကဲဒီတိုင်းလေးပဲရေးချတာကဲအိုမှာဘယ်နှလုံးတွေ့လဲနှလုံးတွေ့လေဒါကြောင့်မဒီမှာအောက်ဆီဂျင်တစ်လုံးနဲ့ရှိရင်သူ့ဘာနဲ့ကြောက်လိုက်လဲနင်းနေကြောက်အဲ့လိုပဲ mg ကိုကြည့်လိုက်တော့ mg ဘယ်နှလုံးဖြစ်သွားလဲနှလုံးနှလုံးဖြစ်တော့ဒီမှာ mg ကတစ်လုံးနဲ့ဆိုတော့သူ့ဘာနဲ့ကြောက်လဲနင်းနေကြောက်ရမလားအဲ့ဒါကြောင့်တတိယတစ်ခုအနေနဲ့မလုပ်ပြရလဲ balance ညီပြရတယ်မလုပ်ပြရလဲ balance ညီပြရတယ်နံပါတ်1ဒီ what equation ရေးရမယ်နံပါတ်2ဒီ simple equation ရေးပြီးတော့နံပါတ်3ဒီဘာလုပ်ရမလဲညီညာချင်းကိုဘာလုပ်ပြရမလဲညီပြရမယ် balance ညီပြရအဲ့လိုပဲ CaH2O ကိုလည်းကြည့်အောင် H2O နဲ့ပြောရ CoH2 + H2 ကဲ CA တစ်လုံး CA တစ်လုံးပြဿနာမရှိဘူးတစ်လုံးတစ်လုံးစီဟုတ်ပြီ hydrogen ဒီမှာတစ်လုံးဒီမှာ hydrogen ဒီညောင်းပေါ်ကိန်းနေတဲ့အတူတူပဲเนาะဒီမြစ်ဒီဘယ်သူနဲ့ဆိုင်ရလဲတကွေးလုံးနဲ့ဆိုင်နေ H နဲ့လည်းဆိုင်နေ O နဲ့လည်းဆိုင်ဒါလေးလည်းသတိထားရမယ်เนาะအဲ့တော့ hydrogen ကဒီဘက်မှာ H က2ဒီက2နဲ့ပေါင်းလိုက်တော့ဘယ်နှလုံးလဲ4လုံးဒီမှာဘယ်နှလုံးလဲရှိလဲနှလုံးလဲရှိအဲ့တော့သူ့ဘာနဲ့ညောင်းလိုက်လဲနင်းနေညောင်းလိုက်တော့ဘယ်နှလုံးလဲ4လုံးဖြစ်သွားပြီအဲ့ဒီအချိန်မှာဒီမြစ်ဒီလည်းဘယ်သူနဲ့ဆိုင်လဲ
H နဲ့လဲဆိုင်တော့ O နဲ့လဲဆိုင်အဲ့တော့ O မှာဘယ်နှလုံးဖြစ်သွားလဲ O ပါလဲနှလုံးဒီမှာလဲ O ပါနှလုံးဆိုတော့ညီသွားရမလား equation တစ်ချောင်းရေးပြီးဆိုအချက်သုံးချက်နဲ့ရေးပေးရပါမယ် simple equation what equation balance ဟုတ်လား balance ညာ again မင်းတို့စာမေးပွဲကမေးလိမ့်မယ် what ပေးထားပြီးရောမေးတာမျိုးရှိမယ်ဒါမှမဟုတ် simple ပဲပေးထားပြီးမေးတာမျိုးရှိမယ်ဒါပေမဲ့မင်းတို့အဲ့အချက်သုံးချက်လိုကိုင်းနေအောင်လုပ်ပြရမယ်ကဲဟုတ်ပြီနော်ကဲဒါဆိုရင်အခန်းကြီးကအကြောင်းညာပြီးဘာဖြစ်လဲအရင်ဆုံး substance ဆိုအရာဝတ္ထုတွေအကြောင်းသင်တယ်အဲ့မှာ solid liquid gas တွေအကြောင်းသိရမယ်ဟုတ်ပြီနော်အဲ့ရနေရ temperature တွေ change ရင်ဘယ်လိုမျိုးကြောင်းလဲသွားလဲကဲနောက်တစ်ခု changes တွေအကြောင်းသိရမယ်ဒါရင်အခု chemical equation တွေမှာဘယ်ဟာ reactant ဘယ်ဟာ product ဒါကိုသိရမယ်ဒါမှဒီသင်ခန်းစာအနေမျိုးမှာနောက်ထပ်အခန်းနှစ်ကဆက်ဆက်ပြီးတော့သင်သွားလို့ရပါဟုတ်ပြီနော်